မင်္ဂလာပါပြည်ပြည်သားများခင်ဗျာဒီနေ့ဆွေးနွေးခွဲရကျွန်တော်ဖြစ်ခေါ်ထားသူကတော့ဘူဂျီဟောင်းနေမျိုးစဉ်ဖြစ်ပါတယ်ဆွေးနွေးမဲ့အကြောင်းအရာတော့အခုအများစိတ်ဝင်စားနေတယ်ကျွန်တော်လာရှိုးတိုက်ပွဲနောက်ဆုံးချက်နေနောက်မနေ့ပြန်သုတ်ဆက်တည့်ရပေါ့နော်ဒီမနေ့ပေါ့ဆိုတော့ကာလိုစီဝေးမှာအပါရီထူမလဲပေါ့ဒီအကြောင်းလေးဆွေးနွေးသားဖို့ဖြစ်ပါတယ်ဗျဟုတ်မင်္ဂလာပါခုနေမျိုးစဉ်โอเคมิงลาวาครับโอเคဆိုတော့ပရမဆိုအများစိတ်ဝင်စားတယ်ပေါ့ဗျာလာရှိုးတိုက်ပွဲအဓိတိုက်မှုကကြားသွားတယ်လို့ကျွန်တော်ကြားတယ်ဗျတဖက်မှာလည်းဟိုတခြားတိုက်ပွဲတွေလောရှင်းရှင်းလင်းလင်းမရှိဘူးဗျာဒီပွဲကနည်းနည်းပဟဲဒီဆန်တာပေါ့အရင်ပွဲနေလာစားရဟိုရမခေါသေးပြီးပြီလို့ကြေညာပြီးမှအခုကျွန်တော်တက်လာတဲ့သတင်းတွေကနောက်မှတစ်ခုပြီးတစ်ခုလိုက်သိနေတဲ့သဘောမျိုးတွေ့ရတယ်ဗျဆိုတော့လာရှိုးနဲ့ပတ်သက်ပြီးတော့သိရသလောက်ပေါ့ဗျအဲ့ဒါအရင်ပြောပေးပါဦးအဲ့ဒါကဒီ31ရက်မတိုင်ခင်တရုတ်နိုင်ငံကသူ့ရဲ့ကမ္ဘာကုလသမဂ္ဂမှာသူတို့ပေးထားတဲ့ဂရုတွေနဲ့နိုင်ငံရေးအခြေအနေအရပြားတွေတစ်စုံတစ်ရာရှိနေလို့31မတိုင်ခင်ရမခသိမ့်ပိုက်မှုအစီအစဉ်ကိုတိုင်းတဲ့တိုင်းတဲ့ပုံတွေကချိန်သားကအခြေပြီးတိုက်တယ်လို့ကျွန်တော်စပါတယ်ဒီဆိုတော့သူတို့ကရရှိပြီးလို့ကြေညာတယ်နမရှင်မနောင်ပဲတရုတ်ဒီယူနန်ဆွေးအဖက်ကလည်းတရားဝင်ပြုတယ်ဆိုပြီးတော့ထွက်လာတယ်ထွက်လာတယ်ဒါပေမဲ့မြန်မာတော့တချို့တက်တယ်ကြံနေသေးတာကိုတွေ့ရတယ်ဒါပေမဲ့ကျွန်တော်ကစီးရကြည့်လိုက်တဲ့ခါကျတော့သူတို့ရရှိပြီးကိုကျင်ညာတဲ့အချိန်မှာကျင်းနေမှုချတရနေ့အတွက်မှာရမခကိုသိမ့်ပိတ်ငံလောက်တဲ့ဒီလောက်တဲ့ Wi-Fi Pixel ဖို့ပေါ့နော်ချက်ချကြတဲ့သူရဲ့အပြင်ရမခကိုကာပေးထားတဲ့အကင်ပေးတဲ့တက်ရင်းကြီးတက်ဖွဲ့တွေအကုန်လုံးမိပါဘူးသူတို့တိုက်ခိုက်ပြီးဖြစ်တာမို့လို့ရမခဆိုတော့တကယ်တော့ဟို Command Center ပဲရှိတယ်ကာကွယ်ရေးအတွက်လိုအပ်တဲ့အဓိက main လက်နက်ကြီးတွေပါညာတယ်ဒီလောက်ထိထားနိုင်တယ်ဒါကျန်တဲ့ဟာတွေကဖြန့်ကျက်ပြောတာသူကထားတာလို့အဲ့တော့အဲ့ဒီအတွက်ကြောင့်သူကရပြီလို့ကြေညာလိုက်တာဖြစ်တယ်အခုမှကောက်သိန်းကောက်တယ်ပုံစံတော့အားလုံးပြီးသွားပြီစပါးကြီးသိမ်းပြီးသွားကျန်တဲ့စပါးကြီးတွေလည်းကောက်တဲ့သဘောနဲ့ကောက်တယ်လို့ကျွန်တော်ပြရအဲဒီတိုင်းမူကတော့သူမျိုးတော်ခမ်းမမှာအပြင်းထန်ဒီကောင်41ကပါကျွန်တော်ဂျူနီယာလေးပါဒီကောင်ကဒီမျိုးတော်ခမ်းမမှာအပြင်းထန်ခံစစ်ဆင်တယ်ပေါ့ဗျာမယူရဲပေါ့ကျွန်တော်လည်းဒီကနေပြီးတော့ဒီကနေလုံဆောင်ပြီးပြောပါတယ်ဒီကောင်လက်လက်ချဖို့လို့ကျွန်တော်ပြောပါတယ်ဆက်သွယ်ပြီးတော့ဒါပေမဲ့အပြင်းထန်ခံစစ်ဆင်တယ်ခံစစ်ဆင်တော့ဒီခုနောက်ဆုံးတော့မေမေ drone နဲ့ထိပ်ပြီးတော့မေမျိုးစစ်ဆေးမှာဒီကောင်တေသွားတယ်ပေါ့နော်ကြတယ်မျိုးသုံးလုံးပေါ့အဲ့တော့ချက်ပြီးဒီကောင်ကဟင်းတော့ကြပေါ့ဒါပဲကဲကြပဲစနစ်လေဘဘုတ်တွေရဲ့ဆက်ဆက်ကျူးလူရင်းနဲ့သူထိုက်တဲ့ဒဏ်သူပြစ်ဒဏ်ပေးသွားတော့ပေသွားတာပေါ့နော်အဲဒါကတော့လူမိုက်တို့သွားရလမ်းယူသွင်းနေတဲ့မင်းအောင်လိုင်းနောက်ကိုလိုက်တဲ့လူမိုက်တွေသွားရလမ်းဒီလမ်းပဲရှိတာပေါ့အဲ့တော့ကျွန်တော်တို့ဝမ်းမနေဘူးကျွန်တော်လည်းကြောက်တူတက်ခဲ့တဲ့ဂျူနီယာကျွန်တော်လည်းခင်ပါလေဒါအရင်ကြီးပါဒါပေမဲ့ဤသူဘက်ပဲကြည့်ရတော့ကြောက်ဝမ်းမနေဘူးအဲ့တော့ဒီလိုပဲသွားမှာပဲလို့ပြောချင်ပါဟုတ်အဲ့တော့ဟိုဝါခုနောက်တစ်ခုကဝါဝါတက်ဖွဲ့ရဝင်လာလားကြာသူရောသူထိဖို့သူတော့နည်းနည်းတော့ဘယ်လိုခေါ်မလဲရှင်းရှင်းလင်းလင်းမဟုတ်ဘူးပေါ့ဗျာဆိုတော့အခုအနည်းနဲ့အများတော့သိလိုက်ပြီပေါ့အဲ့လိုပဲပြောပေါ့ကျွန်တော်တော်လိုင်းတက်တယ်ပဲဟုတ်ကဲ့ဟုတ်တယ်ဗျအခုတချို့ကတော့တန်လျာတွေဖြစ်တယ်ကျွန်တော်ကတော့လက်ရှိဖြစ်ပေါ်လာတဲ့တန်မြန်အပါဝင်ရှမ်းမြောက်ပထမလိုင်းမှာဒီဦးဆောင်တဲ့မဟာမိတ်3လိုင်းမော်နော်မဟာမိတ်ညီနောင်3ဖွဲ့ဆောင်ရွက်သွားတဲ့ခင်းချင်းတွေအဲ့နောက်ဖက်ချမ်းမှာဝတပ်ဖွဲ့တွေ USC ဘက်ကနေပြီးတော့ဒီလှုပ်ရှားလာတဲ့အရွေးအွက်တွေပေါ့ဒါတွေကိုကြည့်ပြီးလိုက်လို့ရှိရင်လက်နက်ကင်ထားတဲ့ဆိုတိုင်းအဆင်ပြေပြေမှာအကုန်ထွက်မတိုက်ဘူးလက်နက်ကင်ထားတဲ့ power ပေါ့နော် M ဒီ power ကိုအသုံးပြုပြီးတော့လိုအပ်သလိုနိုင်ငံရေးစီအရေးကိုကစားနိုင်တဲ့ game မျိုးကိုတချို့သောလက်နက်ကင်တပ်ဖွဲ့ကြီးတွေကအကျဉ်းသုံးနေတာမျိုးတွေ့ရပါလိမ့်မယ်အခု war တပ်ဖွဲ့ဆိုရင်ခုလင်းပြောရင်ကျွန်တော်ကခေါင်းဆောင်မိုင်းနေတဲ့ထဲဝင်စကားပြောဖို့သူဖြစ်တော့ကျွန်တော်နေတဲ့ PDP သူကိုကျွန်တော်ပြောလို့ရသလောက်ပေါ့နော်ပြောရရင်တချို့ PDP သူကစိတ်ပူနေကြတာတွေ့ရတယ်ပေါ့ဝါတပ်ဖွဲ့တွေကပါလေတရုတ်ကပရောက်စီလာတရုတ်ကလူလာချက်ကိုအကောင့်ထဲပို့ဖို့လုပ်တာလားဆိုပြီးတော့စိတ်ပူနေကြတာရှိတယ်တစ်ဖက်ကလည်းဖက်စစ်အကြံဖက်တစ်ဖက်ကလည်းဘာသာဖြန့်နေတာဝါဆိုတာတကယ်တော့တရုတ်ပြည်ပဲဖြစ်တယ်ကိုယ်ကနေတာတရုတ်ပြည်ကျော့စစ်ဖြစ်တယ်ဆိုပြီးတော့ဝါသာဖြန့်နေတာရှိတယ်ဒီပုံမှာတော့ကျွန်တော်တို့ကဟိုတဲတဲကွဲကွဲကြီးပေါ်တွင်ထင်ရှားမနေပေမဲ့ဝါမျိုးသားခေါင်းဆောင်တွေရဲ့သူတို့ရဲ့နှစ်ပေါင်းများစွာယက်တီလာချက်တွေရဲ့နောက်ထပ်နှစ်ပေါင်းများစွာအတွက်ညွှန်မန်းထားတဲ့ညွှန်မန်းချက်တွေသူတို့ဟိုလက်ရှိဖြစ်တည်နေစေတဲ့ဒီနေရာသူတို့ရဲ့မျိုးနွယ်လက်ရှိသူတို့ဒီလိုရှိနေဖြစ်လာအောင်တွန်းအားပေးတည်မြောက်ပေးခဲ့တဲ့နောက်ခံ background သူတို့ရဲ့မဟာမိတ်ဒါတွေအခြေအနေတွေကသူတို့ဟာအကောင်းဆုံးကိုနော်အကောင်းဆုံးကိုဆိုတော့သူတို့ပတ်ဝန်းကျင်သူတို့ရဲ့
နှစ်ပေါင်းများစွာတည်ဆောက်လာခဲ့တဲ့ပြည်ပြအဆောင်အုံတွေလည်းမထိခိုက်အောင်သူတို့ရဲ့ဘူမျိုးတွေ့မှုအခြေအနေကိုလည်းမထိခိုက်အောင်ပြီးတော့သူတို့နဲ့ထိစပ်နေတဲ့နည်းနည်းပေးကြီးထိစပ်နေတဲ့နိုင်ငံကြီးရဲ့ဂုဏ်သိက္ခာနဲ့တချို့သောတန်တမန်ဆက်သွယ်ရေးတွေလည်းမထိခိုက်အောင်ပါပါနဲ့နဲ့ကစားနေတယ်လို့ကျွန်တော်တို့ယူဆတယ်။အဲ့တော့ဒီလူလူတို့ကိုဟိုစိတ်မပူဖို့နဲ့ကျွန်တော်တို့အားလုံးဟာကျွန်တော်တို့အားလုံးဆိုတာခေါင်းဆောင်တွေအားလုံးဒီပါဟာလက်ခံထားတာတခုကျွန်တော်တည်ရဥပမာဆိုရင်ဒီဘက်ဆိုရင်ကံပြတဲ့ဥက္ကဋ္ဌလိုမျိုးတီပေါ့ကျွန်တော်ကလက်ရှိချိန်မှာကြားနေနေသေးတယ်လို့ယူဆရပွဲရှိတဲ့အဖွဲ့အစည်းတွေနဲ့ကျွန်တော်ကလိုက်စကားပြောခွင့်ရရှိတော့ခေါင်းဆောင်အားလုံးဒီပါရဲ့ရည်တည်ချက်ဟာတော်လိုင်းရေးပြီးမြောက်သွားပြီးတဲ့နောက်လူလူရဲ့ဆန္ဒသဘောထားသာအဓိကဖြစ်ပါလိမ့်မယ်တဲ့လူလူကဒါလုပ်ပါဆိုသူတို့လုပ်ဖို့ဆိုအင်းကျင်းလက်ခံတာဖြစ်တယ်လူလူကျွန်တော်တို့ပြည်သူလူလူဥပမာဝတိုင်းတဲ့လူလူပဲဖြစ်ဖြစ်ကယန်းပြည်သူလူလူပဲဖြစ်ဖြစ်အားလုံးဟာမျက်စိပွင့်နားပွင့်နှိုးကြားပြီးသားဖြစ်တဲ့ကြောင့်လူလူရဲ့အမိန့်ကိုလူလူရဲ့ညွှန်ကြားမှုနားခံမယ်ဆိုတဲ့ခေါင်းဆောင်တွေကအခုချိန်မှာကဂရုပေးထားပြီးသားဖြစ်တဲ့ကြောင့်သူတို့တစုတစ်ဖွဲ့စစ်လက်နက်ကင်ထားတဲ့ဆိုတဲ့အတိုင်းခြေတိုင်းကျဲသွားမှာမဟုတ်ဘူးဒါကြောင့်မလို့စိတ်ပူစရာမရှိဘူးကျွန်တော်တို့ဟာလောလောဆယ်မှာစီးရီးအရနိုင်ငံရေးပေါင်ကျင်းပြီးစစ်ပေါင်ကျင်းနေတဲ့ကာလမျိုးစီးရီးဥဆောင်သူတွေရဲ့အခမ်းအနားအရေးပါနေပြီပဲအဲဒီတော်လိုင်းကြီးပြီးမြောက်သွားပြီးနောက်မှာတော့နိုင်ငံရေးခေါင်းဆောင်တွေနဲ့ပြည်သူရဲ့ဩဇာသာပြန်လည်ပြီးထိတ်တန့်ရောက်လာမှာပို့လို့ကျွန်တော်တို့ပြည်သူအားလုံးကသာအမျိုးမျိုးကြီးကြီးနဲ့အဲဒီအနာဂတ်တွေကိုဘယ်လိုစုဖွဲ့ပြင်ဆင်မလဲဆိုတဲ့တွေးဆချက်မျိုးကိုမျိုးဆက်တွေကိုလည်းအမူအရေးကိုယ်တိုင်လည်းကြံစည်နေဖို့ပဲလိုတယ်လို့ပြည်သူလူထုကိုကျွန်တော်ကဟိုရွေးချယ်တဲ့နှစ်သိမ့်စကားပြောချင်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဒါလာရှိုးရှမ်းမြောက်ဟုတ်ကဲ့ဆိုကျွန်တော်ဆက်ပြောမယ်ဆိုဒါလာရှိုးတိုက်ပွဲပြောတာကိုကျွန်တော်ဒီမတိုက်ခင်ကဒီဘက်မှာကျွန်တော်တို့မန္တလေး PDF တွေနဲ့တရင်လေးနဲ့တွဲပြီးတော့ဗျာဒီနောက်ချိုမုတ်ကိုဒီအောက်မှာအေရီမြင်းပြစစ်ကူးပေါ့နော်သိထားပြီးပြီဆိုတော့တိတ်ပညာနှစ်ကောင်ဒုတိယလှိုင်းတလားကျော်လိုက်ပေါ့ဆိုတော့အဲ့ဒီလာရှိုးတိုက်ပွဲရဲ့အခုကျွန်တော်ဒီဘက်ဟာတွေတစုံလုံးအဲ့ရှမ်းမြောက်နဲ့ဆက်စပ်မန္တလေးပေါ့ဗျာမန္တလေးတိုင်းဆက်စပ်ပြီးပြောမယ်ဆိုဘယ်လောက်ထိတိုးတက်လာလဲဘယ်လောက်အားရလဲเออประมาณไลน์เนี่ยရှင်တော့ဒီဘယ်လိုပြောမလဲတိုင်းဆက်တနာကျူကြီးထီတော်မှာရပောင်း20ကျော်တော့တဲ့မှာတိမ့်ပိုက်နိုင်စွမ်းရှိလာတယ်ဆိုတော့အတော်လေးတိုးတက်လာလို့ပြောပါပေါ့ဒါပေမဲ့လောက်ကန်တော့ကတော့အင်အားထောင်ချီပြီးလက်နက်ချတယ်ဒါပေမဲ့လက်နက်ချတယ်ဆိုတော့စုဖွဲ့တွေကိုပြန်လှုပ်ပေးလိုက်တဲ့နောက်အတွက်ကြောင့်ဒီပြန်လှုပ်ပေးခံလိုက်တဲ့လူတွေနဲ့ပဲတခါပြန်တိုက်စစ်ဆင်တယ်ဆိုတော့အဲသုံးသက်ချက်ကိုတော့သူတို့ရရပြီလို့တော့ထင်တာပေါ့နော်ဒါပေမဲ့လည်းသူတို့ပြန်လွတ်လပ်ရတယ်ဆိုတော့အချိန်ကြီးကလည်းဒီစစ်သားထောင်ချိုကြီးကိုသူတို့ကျွေးမွေးထားရမယ်ဆောင်းရှောက်ထားရမယ်ဆိုတော့အချိန်ကြီးကိုသူတို့မလုပ်နိုင်သေးလို့လည်းဖြစ်မှာပေါ့နော်အဲ့ဒီအတွက်လည်းအစီအမံတွေကိုနိုင်ငံတကာဘက်ကဘယ်လိုကူညီမလဲဆိုတော့အဲဂရီကိုအနေနဲ့အချိန်ကြီးမပေးသေးလို့ဖြစ်မှာအဲ့တော့ပထမလိုင်းမှာထောင်ချိုပြန်လွတ်လိုက်တယ်တူတက်ကိုပြန်ကြပြန်ရသူပြောအိုးလို့လွတ်လိုက်တယ်မဖမ်းတော့ဘူးဒါပေမဲ့အများဆုံးအပြင်အခုတော့ဒီပြေခံလို့ပြန်ပြီးဒုတိယအကြိမ်တတိယအကြိမ်လည်းနှစ်ချလာတာအခွေတွေတွေ့ရပါတယ်အဲ့တော့လောက်ကိုင်းအခြေအနေနဲ့အခုအခြေအနေကိုရှင်လောက်ကိုင်းတော့ပထမလိုင်းအခုကတော့ရမခဆိုတဲ့တိုင်းစစ်ထဏလိုက်ကြည့်လို့မဟုတ်ဘူးအသိပိုင်နိုင်တဲ့အစီအတီတွေ့မြင်လာတယ်ဒီအချိန်မှာကျတော့အခုပြန်လွတ်တယ်ဆိုတဲ့အနေအထားမျိုးတွေကျွန်တော်သိမကြားတွေ့ရကြားမသိရတော့တဘောဟိုနေ့ကဘုံကြီးဝင်းမုန်းနိုင်ကျွန်တော်တကယ်ချင်ပါပဲเนาะလက်နှက်ချလာတဲ့ဘုံကြီးဆိုတော့ကျွန်တော်နဲ့တပတ်ဆင်နေဒီညပါပေါ့40နဲ့ဆင်းတော့ဆိုတော့သူတို့တွေကိုပြန်လွတ်ပေးတဲ့အခြေအနေမျိုးမရှိတော့ဘူးဒါဒီကအလိုင်းမှာကျွန်တော်တို့တော်လိုင်းကြီးပြည်အစိုးရကသုံးသက်ချက်နဲ့ထုတ်လုပ်လာတဲ့အင်အားအဲ့တော့စီးရီးရကြည့်ရင်အခုဆိုရင်ပထမလိုင်းတော့ကတော့လောက်ကိုင်းနဲ့ရှမ်းမြောက်တခွင်လောက်ကိုပဲကျွန်တော်တို့ကတော်လိုင်းတပ်ဖွဲ့ကဒီအဓိကထားခဲ့ခုကမန္တလေးဘက်ကိုတာတယ်စင်ကူးမှလည်းတွေ့ပါလိမ့်မယ်မင်းကလက်နက်တွေချတာတခါလည်းဒီကိစ္စပြောမှုဆောင်ပြီးတော့ဟုတ်လားအဲ့တော့ကျွန်တော်တို့ဒီဘက်ကတော်လိုင်းကြီးတပ်ထိပ်ဘက်ကတမျိုးကြီးတမျိုးအချက်ချာကြတဲ့မန္တလေးမြို့ကြီးရဲ့ -10 လောက်အကွာဦးတကယ်ကိုစီးရဲ့အသင်းလုံးလို့ဒီ hardland လို့ခေါ်တဲ့မြေမြို့ခေါ်ပြင်းလို့ရဲ့ခွန်းမန်ကွာလောက်ထိကိုကျွန်တော်တို့တော်ရင်တပ်ဖွဲ့တွေကပြင်းပြင်းထန်ထန်တိုက်စစ်ဆင်လာနိုင်စွမ်းအစီအမြင့်လာတဲ့အချိန်မှာဖက်စစ်တပ်တွေဘက်ကဒီဟာဘုံမူကြီးတွေဆင်လိုက်တယ်ဒီဟာဆင်လိုက်တယ်ဟိုမှာဒီမှာလက်နက်တွေအပြင်းဆန်ချလာတာဖြစ်ခြင်းဖြင့်ကျွန်တော်တို့ရဲ့စီးရဲကျွန်တော်တို့ပြည်သူတော်လှန်ရေးဟာဒီ85နဲ့80ရာခိုင်နှုန်းလောက်ထိကိုကျွန်တော်တို့အောင်မြင်မှုပေါ့နော်ဒီ graphic ရကြည့်မယ်ဆိုတော့85နဲ့80ရာခိုင်နှုန်းလောက်ထိကိုကျွန်တော်တို့အောင်မြင်ရလာပြီလို့ကျွန်တော်တို့အသုံးသတ်လို့ရပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဗျာဟုတ်ကဲ့ဆိုတော့ရှမ်းမြောင်းနေပြီးတော့ကျွန်တော်တို့မန္တလေးပေါ့နော်မန္တလေးဦးတည်တဲ့သဘောမျိုးရှိလာတယ်ပေါ့ဆိုစစ်တပ်ကအခုဟိုမင်းအွန်လိုင်းသဘောထားဟိုမတော်ခင်စစ်တပ်ရဲ့အခြေအနေပေါ့ဗျာအခုဘယ်လိုရှိလဲပြောလို့ရလဲကျွန်တော်ပထမလှိုင်းမှာတော့တော့ဟို4000လောက်ခုနကပြောတယ်လောက်ကန်နေပြာလှောက်လိုက်တာရှိတယ်ပေါ့ဗျာအခုလည်းလက်လက်ချတာနေများပဲစစ်တပ်ပြုံနေပြီလို့ပြောလို့ရတယ်ဘယ်လိုပြောရအဲထိပ်ပိုင်းနဲ့ဒီဟောင်းပိုင်းကတော့တ
တီတာတွေထွက်ပြေးတာတွေလက်နက်ချတာတွေနဲ့တော်တော်များများရောပါပါပြီ။ဒါမြေပြင်အခြေအနေကတိုက်ခိုက်ရေးရှိခဲ့တဲ့တိုက်ခိုက်ရေးအတွေ့အကြုံရှိခဲ့တဲ့လူအတော်များများအဲတောင်ကနန်းမှသိန်းကနန်းထိကိုသူတို့ပြုံးပြီးသွားတယ်။လက်နက်ချတာတွေထွက်ပြေးတာတွေနော်ထွက်ပြေးတာတွေကအများကြီးပဲ။အဲကျွန်တော်တို့ကမြေပြင်မှာနေတဲ့လူဆိုတော့သိတယ်ကျွန်တော်ရှိရောပဲချိတ်ဆက်ခိုးလုံလာတာတွေလည်းအများကြီးဆိုတော့လေအဲကျွန်တော်သတင်းသာမတော်အဲ့တော့ထွက်ပြေးတာတွေအဲဒီတိတ်ဆုံးတာတွေများဒါပေမဲ့သူကလူငယ်တွေအဲရအောင်ပြန်ဖြစ်နေတော့ပြုစစ်တွေဆိုတော့အာစစ်မှုပဋ္ဌာန်းတွေဥပဒေဆိုတာနဲ့အတင်းခေါ်ပြီးတော့ပေါ်တာဆွဲပြီးတော့စစ်တပ်နဲ့အတင်းတက်ခိုင်းပြန်ထွက်တိုင်းအင်အားဖြင့်တန်ပို့နေတယ်ဟိုဒီအပိုင်းဆိုပေမဲ့နော်ကျွန်တော်အခုသတင်းတွေရရှိနေဒီနေ့ကိုဆိုရင်ပဲအာဟိုဘက်ကရက်စောက်ဘက်ကတင်းနှဆင်းလိုက်တဲ့အဖွဲ့တွေကိုနော်ရန်ကုန်ဖက်ရန်ကုန်ဒီကိုတော့ဖက်အဲ့လောက်ထိသူတို့ပို့ဖို့စစ်ရင်နဲ့အနေနဲ့သွားတယ်နော်မိတီလာနေပြီးတော့အခုဒီနေ့ဆိုရင်ပဲတက်လာနေတယ်ရန်နဲ့ဗနစီနဲ့ဒီတောင်ကြီးဘက်ကိုတက်လာနေတယ်ဒါတွေကကျွန်တော်မြေပြင်သတင်းတွေတက်ဆွဲရတယ်သူကလူတစ်တင်နေတော့အင်အားပြန်ဖြည့်ဖို့တော့စူးစမ်းနေတယ်ဗျဒါပေမဲ့စစ်ရေးစစ်မှုရေးရဆိုတာဒီစစ်တပ်နဲ့အခုတက်3လ3-5လတက်ချက်ချင်းတိုက်ဖက်စင်ဝင်တိုက်လို့ရတဲ့အရာပေါ့ပြီးတော့ပို့ပြီးတော့ဖက်စင်မေးအောင်လိုင်းအုပ်စုအတွက်ပို့ပြီးဆိုးရွားစေတာကသူတို့မှာပါဝင်မှုထမ်းမယ်ဆိုတော့အချင်းချင်းခေါ်လာတဲ့လူများစုဟာပထမလိမ်လည်ခေါ်ခံတဲ့လူတွေများတယ်เนาะအာပစိမှုထမ်းဗာသမီတွေမင်းတို့ကိုပြုတ်ကိုရကိုတက်ကိုပဲပတ်ပတ်လည်လူမျိုးကင်းဆောက်အောင်ပါဆိုပြီးတော့ခေါ်ပြီးတော့ခြေနှံပို့ထွက်လိုက်တာစိမှုထမ်းဗာသမီတွေတချို့ကြတော့လေမင်းတို့စစ်ဟိုပါစိမှုထမ်းမပါတဲ့စေးလာစစ်ပြီးစအောင်ပါမင်းတို့ခေါ်ပါပါဆိုလိမ်ခေါ်တော့ကွာလေစစ်စီကိုတက်တက်ပဲဆိုသွားစစ်စစ်ပြီးတော့ချက်ချင်းစစ်တင်နှံပို့ချက်ချင်းလိမ်လည်ပြီးတော့လှည့်ဖြားပြီးတော့တိမ်သွင်းပြီးတော့ဖြားရောက်ပြီးတော့အတင်းကျပ်ဖိအားပေးခေါ်လာတဲ့လူတွေဖြစ်တဲ့ကြောင့်သူတို့စိတ်မပါစိတ်မပါတော့ဘာဖြစ်လဲကျွန်တော်တို့နားထိစတဲ့နေရာဆိုအခုအများကြီးပဲကျွန်တော်တို့စစ်တင်တဲ့ဆင်းချင်းဖြစ်ပြလာတာအများကြီးပဲဆိုတော့သူတို့ဘလောက်ပဲစိတ်ဟာဖြစ်ဖြစ်သူစိတ်ဟာမင်းအောင်လိုက်တော့ကဘလို့မှခိုင်မာတဲ့ယုံကြည်ချက်လည်းမရှိခံချက်လည်းမရှိစစ်သားကောင်းစိတ်လည်းမရှိပြီးသူထောက်ခံမှုလည်းမရှိဘူးမှတီးတော့သူတို့ဘက်ကဘလောက်အင်အားဖြစ်ဖြစ်ပြုံးနေမှုနဲ့တိတ်ဆိုးမှုတော့ပုံမမြင်မလာဘူးပဲရှိတယ်ဒါမင်းအောင်လိုက်ရဲ့စိတ်ဟာအနေထားပေါ့နော်ဒါလေးကျွန်တော်ပြောပြချင်တယ်โอเคโอเคสุดอารมณ์มีเนี่ยเหรอครับปฐมไลน์ดุติยาไลน์อุยไข่แฟ่ฤยอปีนี่แฟ่ฤยอแล้วเนี่ยชะละฤสุดแล้วก็จ้ะรอตะเพ็ดมาแล้วตะโยอ่ะผีออกไปแล้วเนาะเมียออนไลน์ดูโหไม่ใจวะครับสุดหลุเปียงพี่แล้วอะคูมะแน่เพียงบ่มะแน่เพียงแล้วเราเปียงแล้วดีนี่เราผิดตัวไปบ่ตัวเสร็จเดือนนี้กาลโลซีไว้มาอเปียงแล้วลงผู้ผีออกไปแล้วบ่เนาะโหมาอุเทศสีแล้วตั้วแล้วสุวินแล้วตั้วแล้วกูกูจี้รู้นักงานยี่ปาร์ตี้แล้วตั้วจ้ะครับだแม้အော်မင်းအောင်လည်းအဲ့လိုပြောတဲ့အချိန်မှာပဲဒုသမနာနေရာပါယူလိုက်တယ်ဆိုတော့အခု31ရက်နေ့ပါကာလိုစီးပဲပါထူးမလဲပေါ့ပါသူပဲဆက်ပြီးတော့သမနာလုပ်မှာဒါတော့ကျွန်တော်တို့ခမန်းရတော့နေငယ်တော့ခက်တာပေါ့နော်။ဘာကြောင့်လဲဆိုတော့သမနာဟောင်းဦးသိန်းစိန်ကဒီဘလောက်ထိတရုတ်နဲ့ဒီလောက်လာခဲ့တယ်။ပါတီကိုကူကြီးတို့ကေကြီးတို့ဖွဲ့နေတယ်ဘလို့ဆက်ပြီးစခန်းသွားဖို့ဒီမှာတင်းတင်းထားနိုင်လားရှိကလေး။နောက်တစ်ချက်ကကြတော့မင်းအောင်လည်းကတလောကစင်ကာပူဒီသတင်းစာတွေပါတယ်မဟုတ်ဟိုလီတကျော်ပါလာတာပဲ။ပြုံးလို့မှာတိသိင်သွားတဲ့တိသိင်သွားတဲ့အချိန်မှာမင်းအွန်လိုင်းကိုဖယ်ရှားပေးဖို့เนาะဒီတွားပေးလိုက်တယ်ပြရားပေးလိုက်တယ်ဆိုတဲ့တရင်းကြီးကိုလေးတော်ဖြစ်လာတော့မင်းအွန်လိုင်းကငကူကလေးကဒေါ်စန်းစုကြည်ရှိမှာအဲဒီရွေးကောက်ပွဲနိုင်ငံပါတီရှင်ကိုခတ်ပြောင်ပြောင်မျက်နှာပြောင်အရှင်းမရှိနဲ့သွားပြီးသူတမနာလုပ်ကပြီးပါဆိုသွားတောင်းခဲ့တဲ့တရင်ကမစ္စတာရှောင်းတန်နယ်လို့ပါလို့ဆီရကျွန်တော်သိရပြီတော့အဲ့ဒီကာလကလေးကဝတ်တော့အချက်ပေါ့နော်အချက်တရားလုံးဝမရှိဘူးရွေးလဲရွေးကောက်ခံရတာလည်းမဟုတ်ဘူးနော်ပြည်သူကလည်းသူ့ဘေကောင်းမှလည်းသူ့ထောက်ခံဘယ်သူမှလည်းသူ့ဘက်ကမရှိဘူးဒီမင်းအွန်လိုင်းဆိုတဲ့ကောင်ကဒါကိုသမ္မတသူ့လုပ်ပေးရမယ်ဆိုဒေါ်စန်းစုစံမှာတော့အဝါစာအာနာနဲ့ကဘာခေါင်းဆောင်ရှိတဲ့လူတယောက်ရှိမှာတော့ခတ်တီတယ်သွားပြီးသူ့သမ္မတပေးလို့ပါပြောရဲခဲ့တဲ့ကောင်ကဆိုတော့သမ္မတယူအိမ်မက်ကစစ်တစအိမ်မက်ပေါ့ဆောင်းအိမ်မက်သူဘလောက်မက်ခဲ့တယ်လဲမသိပြီးတော့သူကလည်းပါဝါရှိတယ်ဩဇာအာဏာလည်းတူနေရတိဆောင်းနိုင်တဲ့ငွေကြေးကလည်းတိုင်းပြည်ဗန္ဓခိုးထားတာလည်းဘီလီယံနဲ့ရှိရှိတယ်ဆိုတော့သူငွေကြေးကလည်းရှိရှိတော့သူ့ရဲ့တမတာ UA မဲ့အတွက်ကိုရတဲ့နေနဲ့ကောင်းတယ်ပေါ့မယ်ဆိုတော့စိတ်တစားပေါ့ဗျာစိတ်တစားအမှုစားစိတ်တစားကနေအခုအပြင်းသားစိတ်တစားပြတ်သွားပြီဆိုတော့တမတာမဖြစ်ဖြစ်အောင်သူရအောင်လုပ်လို့မရှိဘူးဒါကပထမတစ်ချက်သူ့ရဲ့ U ပုံမြောက်ပေးမယ်အဲကိန်းကပေါ့တယ်သူ့ရဲ့တစ်ချက်ကတရုတ်ကလက်ရှိသူ့ရဲ့အနေထားပေါ့နော်ဒီလိုမြန်မာပြည်အာဏာသိမ်းမှုဖြစ်လာစေတဲ့အကြောင်းအရာကလည်းတရုတ်ကဒီပထမနိုင်ငံရေးပင်လယ်အိန္ဒိယသမုဒ္ဒရာပင်လယ်ထွက်ပေါက်အတွက်ကိုမဖြစ်မနေလိုအပ်လာတဲ့သူ့ရဲ့အခြေအနေကြောင့်မြန်မာပြည်ရဲ့ဒီခါလက်အထက်အပိုင်းတစ်ပိုင်းကိုသူဟာတနည်းတစ်ပုံနဲ့ဥပဒေအရပဲဖြစ်ဖြစ်အဲတနည်းဘလုံနီးနဲ့ပဲပြောပါဗျာသူတို့ဟိုရုပ်တိအစိုးရတရားကအကွန်ပျူတာကိုယူပဲဖြစ်ဖြစ်သူကယူရမနေတာဖြစ်နေတယ်ဘာလို့ဆိုဖိလစ်ပိုင်နဲ့အခုဒီ BNN ကတောင်တရုတ်ပင်လယ်ရေးမှာပေါင်းစည်းသွားပြီဆိုတော့တရုတ်ကရမ်းကြက်ကြက်တော့သူကလည်းသူ့ရဲ့ရင်းနှီးပိုက်လိုင်းနဲ့သူ့ရဲ့ဒီ
ရေရလဲစစ်အတွက်မြေဆုံစီမံကိန်းစားဖို့နဲ့ကြောက်ဖြူဝါရေနဲ့စီမံကိန်းစီမံကိန်းဟိုတကယ်ကိုနှစ်ပေါင်း50ကိုခါဖြောင်းဖြောင်းလွယ်ပတ်နိုင်မှုတွေကဟိုဟာမြန်မာပြည်ရဲ့လက်ရှိဒီမိုကရေစီနဲ့ပြည်သူ့ဆန္ဒအရဆိုရင်ဖြောင်းဖြောင်းဖြူမရနိုင်ဘူး။ဒါဆိုသူကတကူးစင်းနဲ့သူကဒီမြန်မာပြည်သူကြီးကလေဗင်းညစ်ဖို့ကြိုးစားတာကိုပြောကြည့်ရအောင်။သူသာတမန်တမန်ကြကြနဲ့မြန်မာပြည်သူပြည်သားတွေအကျိုးရှိစေသူလည်းအကျိုးရှိစေနှစ်ဖက်မြောက်ညီမြောက်လို့နဲ့မြန်မာပြည်သားတွေမြင်တယ်။ဒါမှတိကျအရင်လောကကြီး။အဲ့တော့တရုတ်ကလောဘကြောင့်လေကျူအာနာသိမ်းပေါ်ပေါ်လာတာဖြစ်တော့အခုဆက်လက်ပြီးတော့ပြည်ထောင်ပြန်စီမံကိန်းအတွက်အပေးယူလို့ပို့မင်းအွန်လိုင်းလို့လက်နက်ထောက်ပံ့ပေးတဲ့ပုံစံမျိုးတရုတ်ကစကားပြောနေလို့ကျွန်တော်တို့သိရတယ်။အဲ့တရုတ်ကတရားလွန်တန်ဆာတာလောဘကြီးမှုကလည်းကျွန်တော်တို့ရဲ့မြန်မာပြည်ပေါ်မှာအကျဉ်းစားတစ်ခုတင်တာပေါ့အဲ့တော့တန်ဆာတာလောဘကြီးပြီးတော့မြန်မာနိုင်ငံမှာရွေးကောက်ပွဲပုံစံဟန်ပြားလေးကျင်းပလိုက်ရွေးကောက်ခံပြည့်ကျင်းပရင်ငါတို့သဘောတူမယ်ဆိုတဲ့ပုံစံမျိုးနဲ့ဂျူမေမြန်မာရွေးကောက်ခံဖြစ်လာခဲ့ငါတို့ဒီအခွင့်အရေးပေးမြေဆုံပြန်ဆောက်ခွင့်ပေးရမယ်တရားလည်းမထုတ်ပြရမယ်ဒီပိုက်လိုင်းနဲ့ပတ်သက်လို့ပိုက်လိုင်းရဲ့ဘေးပတ်လည်းဗက်တမိုင်းအေးပြောက်ငါတို့ပြုတ်ဆောင်ရှောက်ခံပြည့်မြန်မာပေးရမယ်ပုံစံမျိုးသူတို့လုပ်ထားနိုင်တယ်ဒါလက်ရှိဖြစ်နေတဲ့ချင်းချင်းပေါ့တင်းစိန်တင်းစိန်ခေါ်တွေ့တယ်နောက်တခါစိုးဝင်သွားတယ်လက်နက်တွေထောက်ပံ့မယ်လို့ကြေညာပေးလိုက်တယ်အခုဘူးလက်လှရွှေတို့ပူပူကြီးတို့ပြန်လာတယ်ဘူးလက်လှရွှေပြောနေတယ်တီယူကြီးကသူတို့ထောက်ပံ့ပေးမယ်ဆိုပေးလိုက်တယ်ပါညာအစွမ်းကုန်ကူညီပေးလိုက်တယ်စသဖြင့်ကြီးကြီးကတရုတ်ကနှစ်ဖက်ခွာကစားနေဒေါ်လာရင်းအင်အားစုတွေဘက်မှာလည်းသူ့ရဲ့ဩဇာနဲ့ထောက်ပံ့မှုနဲ့စစ်လက်နက်ထောက်ပံ့မှုပုံစံတွေအထောက်အထားတွေအများကြီးရသလိုဖက်စစ်ဂျမ်းဖက်တပ်ကလည်းပဲလက်နက်ထောက်ပံ့ပြီးပြောအယူကောက်ပဲလို့နိုင်ငံလို့ဘေးဘက်ကငါတို့ရဲ့နှစ်ဖက်လုံးသူကမြောက်ပေးပြီးတော့နောက်ဆုံးတော့ကျွန်တော်မှန်းတာတော့အင်ဂျက်ရှင်ခုတ်မောသွားမှသို့မဟုတ်မြန်မာပြည်မှာစစ်တပ်ကြီးတွေပဲမြို့ကြီးတွေအားလုံးဖျက်ဆီးသွားပြီးလူတော်တန်းလက်ရှိပေသွားမှတရုတ်ကြီးဟာဒေနာနေပြီးတော့သူကူညီဖို့အတွက်တောင်းရှိတယ်ဆိုဝင်လာပြီးတော့မြေကြီးနဲ့ပိုင်ဆိုင်မှုတစုံတရာကိုသူဝင်ထိန်းချုပ်မလားအဲဒီအထိကျွန်တော်တို့စိတ်ပူရမယ့်အနေအထားတော့ရှိတယ်အဲ့ဒီအတွက်ရွေးကောက်ပွဲဟုလတ်မ်းစဉ်ရတဲ့ဆင်မင်းအောင်လို့ယူသေးသမတသူ့ရဲ့တရုတ်ရဲ့ကျိုးဆွဲရာကမဲ့အဲဒီအစိုးရတရပေါ်လာဖို့အတွက်ဒီခင်းချင်းကိုကြံစည်နေတယ်လို့ကျွန်တော်ပြောဒါပေမဲ့အခုတလောဒီဩစတြေးလျကနေပြီးရောနိုင်ငံတိုင်းဝန်ကြီးကပြောလိုက်တဲ့ပုံလေးနဲ့စကားအာဆီယံဘက်ကဒီအထူးသဖြင့်ဒီမလေးရှားတို့ဂျန်နဲ့အာဆီယံထဲကတချို့နိုင်ငံတွေဘက်ကထွက်ပေါ်လာတဲ့အခြေအနေတွေရတော့ဒီ31ရက်နေ့မတိုင်ခင်ကနေပါပဲအခုတို့ကသူယာယီသမရဟိုဟိုဆိုသူတို့ကသူကြေညာတော့မှဘယ်သူကအတိမတ်ပြုတ်လို့မဟုတ်နော်သမရတခုအပြည့်ကြေညာတယ်ဆိုရင်နောက်ဆုံးကအိန္ဒိယနိုင်ငံတခုကတော့အာသမရယာယီသမရပြည့်ဟိုခန့်အချင်းခံရတော့ဟိုသမရကြီးမင်းအောင်လှိုင်အားဟာလားဘုံပြပါသည်ဘုဒ္ဓဝါဒီတဏ္ဍမန်ကင်းကြီးကတဝန်လာလေးတော့ပို့ဖို့ပေါ့အခုကတော်တော်ဆောင်ရွက်မရှိတဲ့မင်းအောင်လှိုင်ကသူ့တဝန်လာလေးပို့ရကောဘယ်ကောင်းမှမရှိဘူးသူ့ကသူသမရဆိုတော့ဟုတ်အခုသူကိုယ်တိုင်ဖွဲ့စည်းမယ်ဆိုတဲ့ဂျာပြန့်အစိုးရကိုလည်းကျွန်တော်ထင်တယ်အောင်ဒီအောက်တဲ့နဲ့တော့စောင့်ကြည့်နေလိမ့်မယ်ဒါပေမဲ့ဒီကျွန်တော်တို့တော်လိုင်းကြီးတပ်ဖွဲ့တွေကျွန်တော်တို့ရဲ့မြို့သားညီညီအစိုးရနော်နောက်နှစ်ပေါင်းများစွာဒီလွတ်လပ်တဲ့ရန်သူညီနောက်ခွင့်အိမ်မက်ခဲ့တဲ့ခေါင်းဆောင်တွေအခုလိုခင်းချင်းမှာစူးစီးညီညွတ်မှုနဲ့နော်တကယ်ကိုပဲနိုင်ငံတကာကနေစီရင်ရွေးတယ်တဖြည်းဖြည်းတိုးမြင့်အောင်မြင်လာတဲ့အချိန်မှာနိုင်ငံရေးစုစည်းမှုကိုကြံ့စည်တနပြသပြီးတော့နိုင်ငံတကာကစိတ်ပူနေတဲ့ဖက်စစ်အကြမ်းဖက်တပ်မင်းအောင်လှိုင်တပ်သားဒီ military institution ကြီးသာပြိုလဲသွားခဲ့ရင်ဘယ်သူကဒီပြည်တော်တစ်ခုလုံးကိုစုစည်းနဲ့ဒီပြည်တော်စုတစ်ခုလုံးကိုစုစုစည်းစည်းနဲ့ဆက်လက်ထိန်းချုပ်နိုင်ရန်ရှိမလဲဆိုရယ်ပူပင်မှုမျိုးမဖြစ်အောင်ကျွန်တော်တိုင်းရင်းသားခေါင်းဆောင်ကချင်းတွေကုရှမ်းတွေဘွာတွေကရင်တွေကယားပြင်ရခိုင်အရခအကုန်လုံးကအခုအချိန်မှာဘုံသဘောတူညီတဲ့ခုနဲ့ဟုတ်ပြီဖက်စစ်ဂျမ်ဘက်စစ်တပ်မရှိတော့လဲပြဿနာမရှိဘူးဒီပြည်တော်စီကြီးကိုမပြိုမလဲမယိုင်မနဲ့မအဲ့မကွဲတရားဥပဒေစိုးမိုးမှုကိုဟန်ချက်မပြတ်အခုထက်အခုလိုဆိုးရွားတဲ့အခြေအနေတွေကိုပြန်လည်ထိန်းချုပ်နိုင်တဲ့ဆွမ်းရည်ကျွန်တော်တို့အားလုံးမှာပေါင်းဆက်နိုင်စွာရှိပါတယ်ဆိုတော့အဲ image နောက်တစ်ခါလက်နက်တွေအများကြီးပြန်ကျဲနေတဲ့အပေါ်မှာကျွန်တော်တို့မိသွေးမိဖို့ဆက်လက်ထိန်းချုပ်ပြီးတော့မိသူတို့မို့မိတိမူဝါဒနဲ့မိတိဖွဲ့စည်းပုံအခြေခံဥပဒေကိုကျွန်တော်တို့တဘောတူညီချက်ရေးဆွဲပြီးတော့မိတိကာလမှာဘယ်လိုလက်နက်ကန်စုဖွဲ့ဘယ်လိုပေါင်းစုပြီးတော့ဒါကတော့ပြည်တော်စုတက်မတော်ဖြစ်သွားမှာဖြစ်တယ်ဒါကတော့ပြည်နယ်အစိုးရရဲ့ထိန်းချုပ်မှုရဲ့ပြည်နယ်တက်တော်တွေဖြစ်သွားမှာဖြစ်တယ်ဒါကြောင့်မို့လက်နက်တွေမူလိုပေါက်နေတဲ့အတွက်ကြောင့်ဖြစ်ပေါ်လာနိုင်ခြင်းရှိတဲ့နောက်ဆက်တိုးတွေပူပွေးနေရမှာရှိအောင်ကျွန်တော်တို့အားလုံးဒီလိုစီစဉ်ထားနိုင်ပါတယ်ဆိုတဲ့ပုံရိပ်ကိုနိုင်ငံတကာတည်အောင်ပြနိုင်ရင်တော့ဒီ31ရက်အလွန်နိုင်ငံတကာကမင်းအွန်လိုင်းရဲ့အာနာသိန်းပုတ်စုနဲ့ကျွန်တော်တို့တော်လိုင်းအင်အားစုတွေညီမနဲ့ပြည်သူအစိုးရပြည်တော်စုအစိုးရတရပေါ်ပေါ်လာဖို့ညီမနဲ့ကြိုးပမ်းကြမှာပေးမယ်အကဲဖြတ်ချက်မှတ်ချက်ပြောင်းလဲသွားလိမ့်မယ်လို့ကျွန်တော်ကတော့ယုံကြည်တယ်အဲ့တော့ကျွန်တော်တို့ဒိုင်းသားခေါင်းဆောင်တွေဘလောက်ညော်မှန်းချက်ဘလောက်ရင့်ချက်ဘလောက်စူးစီးဘလောက်ထိနောက်ဒီနှစ်340ထိကိုပြင်ဆင်နိုင်စွမ်းရှိတယ်လဲဆိုတော့ပေါ့မူတည်ပြောမနှက်ဖြန်အောင်စကားပြောလိမ့်မယ်โอเคမနေ့ပြန်တော့တရုတ်ပြောတဲ့တိုင်းလည်းမလို့သူပဲသမရဆက်လုပ်ပဲသဘောတွေ့နေရတော့ဆိုတော့ညီပုတ်ချုပ်အနေနဲ့အဲ့တော့တတ်ထရပေါ့အခုခုနတိုင်မှုတွေပါလေကိုနေပြည်တော်တွေလည်းစိတ်ပဲတွေဆိုတော့အခုတတ်ထမှာရှိနေတယ်ပေါ့ဗျာမင်းအောင်လှိုင်ကပြောလို့ဆိုလို့မရတော့ဘူးပေါ့ဆိုတော့တတ်ထရအရာရှိတွေကို
ရပ်ပေါ်တွေကိုပါများပြောချင်တယ်အော်ဟိုဒီနေ့ကပဲကျွန်တော် live ဖြစ်ပြီးတော့ပန်ချလိုက်တာတိမှတိမှလည်းဗျ။အာညစ်ကုတ်ပေါ့ကြည်လေညနေကုတ်ပေးမှု GSA 26 indica ပေါ့25 indica ကျွန်တော်တို့ဘောလုံးတက်နေစဉ်ကာလဝင်းကျင်မှာသူလည်းနီးပြလာလောက်တော့ဒီနီးပြပေါ့ကျွန်တော်တို့ဆရာပေါ့ဘသူကြီးမမောင်အေးပေါ့။ဘာလို့ဆိုတော့ကျွန်တော်အခုဖြန့်ကျက်ပြီးအားလုံးကြည့်လိုက်ရတာတကယ်ဝင်းကြည်လေညနေကုတ်ပေးမှုဘသူကြီးမမောင်အေးရယ်နောက်တစ်ခါဒီစီရေးချုပ်နဲ့တိုင်းမူ2ရောက်လောက်တာလေနော်အမှန်မြင်အမြင်မှန်ပြီးတော့လက်ရှိဖြစ်နေတဲ့အခြေအနေကိုဒီတိုင်းဆက်သွားရင်တော့တက်လည်းပြက်မယ်တမ်းပြီလည်းပြက်မယ်အဲသူတို့တွေရဲ့အတူချင်းစီရဲ့ဘဝတွေလည်းပြက်မယ်ဒီတိုင်းဆက်သွားရင်ပြကြတဲ့အခုဟိုကောင်ဒူတိုင်းမှုတည်သွားပြီတိုင်းမှုတွေများများစွာဖန်ခံထားပြီနော်စစ်တိုင်းတတိုင်းလုံးတော့ကြလာတဲ့အထိစစ်ရေးရရှုံ့နေနေပြီဆိုတော့စစ်တပ်တရဟာဘလူးနီးနဲ့မှဆီဆက်ရက်တိုက်မြင်မှာမဟုတ်ဘူးဒါကိုသူတို့သိပြီးတော့မင်းအောင်လှိုင်ရဲ့ယူသွတ်မိုက်မဲတဲ့လောက်ရက်တွေကိုဥပဒေမဲ့တယ်ကိုကျင်တရားမဲ့တယ်စင်ရှင်တို့ရမဲ့တယ်ဒီမှန်းချက်မဲ့တယ်မဲ့တာကိုမဲ့နေတယ်အောက်နောက်တို့လူမိုက်ဆန်ဆန်အုံတော့မဲ့တယ်နော်လူသားတွေတတဝါတွေဖြစ်ဆက်လိုက်သွားရင်ဒုက္ခရောက်မယ်ရုံနိုင်တယ်ဆိုတော့သိပြီးတော့အမှားကိုမြင်အမှန်ပြင်ပြီးတော့တိုင်းမှု2ရောက်လောက်ကဲညှိကုတ်ဘိုလ်ချုပ်ကြီးမမောင်အေးတို့တို့တော့ညနေကုတ်ကြီးကိုအားလုံးကြီးလေတို့ပြည့်သွားနောက်လေးတက်ကအုံမှုတယောက်2ယောက်လောက်ကဲဟာကျွန်တော်တို့ပြည်သူ့ဘက်တော်သားတွေနဲ့ချိန်တွဲနိုင်ရင်ချိန်တွဲပါကျွန်တော်ဆိုကျွန်တော်တကယ်ချင်းနေလို့ပုံမှုတွေတိုင်းမှုတွေတပတ်စင်နေတယ်ပေါ့နော်ကျွန်တော်အဲ့လိုမြစ်တာရဲ့ခင်ဗျားတို့တွေ2ယောက်လောက်ပဲအလုပ်လုပ်2ယောက်လောက်ပဲအေးကိုဒီမျိုးတွေတကယ်ချင်းငါတို့ကတော့ဒီလိုရှိတယ်ငါမင်းကိုယ်နိုင်လာပြီးတော့မင်းအွန်လိုင်းကိုနိုင်ငံတကာဦးညီနဲ့ဖြစ်ဖြစ်တော်လိုင်းတက်ဖွဲ့ပြီးပေါ့လေမင်းထင်းချုပ်နိုင်ထင်းချုပ်အထင်းချုပ်နေငါတို့ထင်းချုပ်ပြီမင်းတို့ဒီဟာကိုဆက်ပြီးတော့မင်းအွန်လိုင်းကိုအေးယူဒါပေမဲ့ငါတို့တွေကတော့ဖြေချုပ်မှုတစုံတရာပေးပြီးတော့ပြန်လဲပေါင်းစည်းဖွဲ့စည်းမဲ့ကဏ္ဍတွေငါတို့တွဲဆုံဆွေးနွေးမှုစမယ်ကွာဆိုတော့ပုံရိပ်မျိုးခုချီမှာတို့လုပ်မယ်ဆိုရင်တော့ကျွန်တော်ထင်တယ်အတိုင်းပြည်ဒီတက်ဆက်နာကြအကြောင်းမရှိဘူးဒါကြောင့်ကျွန်တော်ကဖိတ်ခေါ်ပြီးတော့ညီနိုင်ကိုကိုမှုကိုကြိုကြီးမောင်မောင်အေးအခုချိန်မှာကျွန်တော်တို့ဒီထင်တဲ့လူ့ဘက်ဆက်သွယ်လို့ရရင်လည်းရှိဆက်သွယ်ပါကြောက်နေမနေသေးတော့ဘာလို့ဆိုတော့အကုန်လုံးက open ဖြစ်သွားပြီတို့ရဲ့ secret တွေဘလောက်ပဲထိတ်တန်းလူ့ဘက်ပြောပြောကျွန်တော်တို့ကအားလုံးသိနေခင်မှာဘာမှကြောက်မနေနဲ့တော့ကျွန်တော်တို့ဆက်သွယ်ပါမင်းအွန်လိုင်းကအခုတမူးယူထိုးပြီးတော့သူ့ဘက်မှာဘာမှမရှိတော့ဘူးဘယ်တိုင်းမှမလည်းမယုံတော့သူ့အနီးကလူယုံနဲ့ကိုရန်တော့တက်ဖွဲ့ရတော့ channel လို့ဘယ်သူမှသူကစီးရင်မသွင်းတော့ဒီချိန်မှာသူ့အတိုင်းသူ့ရဲ့ fault ဒီတော့ဟောကိုဆောင်မနောက်ကိုမယူရဲဆန်တာလိုက်သွားကြပျက်စီးလိမ့်မယ်အဲဒါကိုကျွန်တော်ပြောခဲ့ပြီအဲ့တော့ခုလည်းထပ်ပြောလိုက်ချင်တယ်တေချာလာတော့31ရက်နေ့အလောမနေ့ပြန်တပတ်ခါမှာမင်းအွန်လိုင်းကဇွတ်တရွတ်ဆက်ပြီးတော့အတင်းဂျာပြဆွေရဆွေအတင်းဖွင့်ဖွင့်မယ်သူတမနာဖြစ်ဖို့ရေးကိုဒီရုပ်ောက်ပွဲမဖြစ်မနေကျင်းပါမယ်ဆိုပြီးတော့ရန်ကုန်နဲ့နေပြီးတော့နှစ်တိုင်းလောက်ကိုပဲရောင်းကျင်းပါပြီသူကဆူရတိကျညာပြီးတော့အရှံပြည်ဆက်အုပ်ချုပ်ချင်းအုပ်ချုပ်မယ်ဒီလိုပဲဖြစ်ဖြစ်ကျွန်တော်တို့တော်လိုင်းတပ်ဖွဲ့တွေမှာငကိုကမှဗီဒီယိုမောင်းပြက်တနက်ကလေးနဲ့စခဲ့ပြီ3နှစ်စစ်တိုင်းဌာနယူကြီးတိမ့်ပြီစစ်တိုင်းဌာနယူကြီးဒီတိမ့်ပြီးတဲ့နောက်မှာအလားအသက်ဆိုင်မှုကြီးပြေရခဲ့တာမဟုတ်ဘူးဒီအကြောင်းဖြစ်တဲ့အားတွေရောတကယ်ဟောဝေစာတွေရောတာဝေးပြမြောက်တွေရောအခုဆိုရင်ကျွန်တော်တို့တော်လိုင်းတိုင်းသားဖွဲ့တွေမှာအပေါ်စားလေရင်တွေဒီပါလာပြီဆိုတော့ကျုပ်ဝက် secret ဖြစ်ဥပဒေကြီးနေပြီဖြစ်အပေါ်စားတွေ drone တွေဆိုထောင်ချီရှိလာပြီအဲ့တော့ကျွန်တော်တို့ကနိုင်ငံဝင်တွေမကောက်ဘူးတင်းစီရမိတဲ့လက်နက်တွေနဲ့နိုင်ငံတကာကလည်းနိုင်မင်းကိုလောင်းလာတာဖြစ်ကြောက်တယ်ပြည်ပြထောက်ခံမှုဘဘမူကကျွန်တော်တို့တော်လိုင်းဘက်တော်တို့တိုင်းသားတွေဘက်ကပုံမူပြီးတော့တံပုံမြင့်လာမှာအဲ့တော့သူတို့တွေဖက်စစ်ကြမ်းဖက်လက်ပါစီမှာလုံနေတယ်သူတို့ကဂုံတိခါရလဲကြာဆုံးပြီးဖြစ်တယ်စစ်သားတို့ရဲ့ဝိညာဉ်ရလဲတေဆုံးပြီးဖြစ်တယ်မဖြစ်မနေလဲမကြခင်မှာတပ်ဖွဲ့လိုက်ကြီးပြတ်သုံးမတော်မှန်ဖြစ်အဲ့တော့ဒီချိန်မှာရုံးထက်ပါပြင်ဆင်ပါကြိုးစားပါဒီပြကဘာစစ်မှာတကယ်နိုင်ခဲ့တယ်ဆိုရင်ဂျပန်စစ်တပ်ကြီးတော်မှာသူတို့ပြိုလဲလို့မတက်ဖြစ်တဲ့ချိန်မှာဇဝိုင်းဆွေးနွေးပြီးတော့ဒါကိုသဘောတော့တင်လက်နဲ့ချပြီးတော့မှသူတို့ဖြည့်ရှင်းခဲ့လို့ဥဒီမိုကရေစီနိုင်ငံကြီးဖြစ်ခဲ့ပြတာပဲဟုတ်ကျွန်တော်ပြောတာသူချုံမန်းတည်တော့ချုံပေးလိုက်ပါဆက်ပြီးမှမိုက်ပါဘာလို့တိုင်းပြည်ချစ်တယ်ချစ်တယ်ကြွေးကြော်ပြီးတော့ဘာလို့တိုင်းပြည်ဖြစ်တယ်ဆက်မိုက်ပါသူတို့လုံနေတဲ့လူကတိုင်းပြည်ကောင်းလာအကြောင်းမရှိဘူးဆိုတာဒီ၃နှစ်ကျော်တော့နေဘလောက်ပြတ်သွားပြီဆိုတဲ့လက်တွေ့ကပြဖြစ်တယ်ဒါကြောင့်မလို့ကျွန်တော်ကစစ်တပ်တရားလူတွေကျွန်တော်တကယ်ချင်းနေကိုကျွန်တော်အချင်းချင်းမြင်တာရဲ့ခံမိုက်ယူရဲလုံးကြပါနဲ့တိုင်းပြည်ကိုလည်းချစ်ပါမိမိတို့စစ်ပညာသင်ကြားပေးခဲ့တဲ့ခေါင်းဆောင်တွေကနောင်တခိအောင်စစ်တီဖြစ်ဖို့သင်ပေးလိုက်တာပေါ့အောင်မြင်တဲ့စစ်တီတွေကုလိုဘူရှုံးနေခွက်ခွက်လန်ထွက်ပြေးတေဆုပ်တက်မရော်ကြီးတစ်ခုလုံးကိုပျက်စီးအောင်လုပ်မဲ့တပ်ဖြတ်ဗိုလ်တွေကိုပြေးမွေးထုတ်ပေးလိုက်တာပေါ့အခုဆိုတော့သူတို့သိပြီးတော့အမှန်မြင်မှာအမြင်မှန်နဲ့ပြည်သူထံပို့အောင်ပြီးတော့တိုင်းပြည်နာကဝိုင်းဝန်းကယ်ဆယ်ပြပါလို့ကျွန်တော်ဒီနေ့ကနေပြီးတော့အကြံပြုထက်ဆင့်အမှန်တကားပြောချင်ပါဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးတင်ပါဗျာကျွန်တော်ဘုရားနေပြီလေကျေးဇူးတင်ပါကျေးဇူးပါ